ဆက်လက်ပြီးတော့လည်း21ရာစုပင်လုံနဲ့ပတ်သက်တဲ့သတင်းအကြောင်းအရာပါပဲ။ဒါကတော့ပင်လုံမှာပါတဲ့သဘောတူညီချက်တွေဒါတွေကိုအပြည့်အဝအကောင့်ထဲမဖော်ခဲ့တဲ့အတွက်တိုင်းသားလက်နက်ကိုင်တွေပေါ့နော်တိုင်းရင်းသားတွေအနေနဲ့လက်နက်ကိုင်တွေဖြစ်ခဲ့ရတာပါဆိုပြီး UNFC ဥက္ကဋ္ဌကနေပြောလိုက်တဲ့အကြောင်းအရာပဲဖြစ်ပါတယ်။ညညသောတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းဖြစ်တဲ့ UNFC ရဲ့ဥက္ကဋ္ဌဖြစ်တဲ့ဦးအင်ဘန်ဝါကနေပင်လုံစာချုပ်ပါသဘောတူညီချက်တွေကတိကဝတ်တွေကိုပြည့်ပြည့်စုံအောင်လို့အကောင့်ထဲပေါ်မဖော်ခဲ့ကြတဲ့အတွက်ကြောင့်မို့လို့တိုင်းရင်းသားတွေလက်နက်ကင်ခဲ့ရခြင်းဖြစ်ပါတယ်ဆိုပြီးမနေ့ကအောက်တိုဘာ31ရက်နေ့ကကျင်းပခဲ့တဲ့ပင်လုံငင်းချဲရဲ့ညီလာခံရဲ့အဖွဲ့မေကိုမှပြောကြားသွားခဲ့တာပါဒီမှာဆိုရင်လည်းဒါပင်လုံမှာပါရှိတဲ့ကတိကဝတ်တွေကိုပြည့်စုံအောင်အကောင့်ထဲမဖော်ခဲ့တာကြောင့်ပဲဒီမိုကရေစီရေးအမျိုးသားတန်းတူရေးနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်တွေကိုအာမခံတဲ့အခွင့်အရေးတွေဒါတွေကိုဆုံးရှုံးခဲ့တာဆိုပြီးတော့ဦးအိမ်ဘလာအနေနဲ့ကသူပြောကြတဲ့မိကုံးတွင်းမှာထည့်သွင်းပြီးတော့ပြောကြားသွားခဲ့တာပါဒါကြောင့်ပဲအခုကျင်းပမဲ့ညီလာခံကနေ80ညီလာခံတွေမှာပင်လုံစိတ်တက်ဂတိကဝတ်နဲ့သဘောတူညီချက်တွေဒါတွေကိုမှိမ့်မိန်စေခြင်းမရှိဘဲနဲ့ဆွေးနွေးညှိနှိုင်းကြဖို့ကိုလည်းအရေးကြီးပါတယ်ဆိုပြီးတော့သူအနေနဲ့ကပြောကြားသွားခဲ့တဲ့အရာလည်းဖြစ်ပါတယ်ဆက်လက်ပြီးတော့လည်းဒါ UNFC ရဲ့ဥက္ကဋ္ဌဖြစ်တဲ့ဦးအိမ်ဘလာရဲ့ပြောဆိုမှုတွေကိုတင်ဆက်ပေးလိုက်ပါတယ်ဗမာမဟုတ်ကဲ့ကျွန်တော်တို့တိုင်းရင်းသားတွေလက်နဲ့ဖိတ်တိုင်းဒီတော်လန်မှုတွေကျွလို့နေကြတာဟာဘာတော့လဲလို့ဝိစဉ်ကြပါလိမ့်မယ်ကျွန်တော်တို့ဟာပြည်သူမှာသူ့ခေတ္တတဲ့ဂတိသူ့ခေတ္တတဲ့စာချုပ်ပါသဘောတူညီချက်တွေကိုပြည့်ပြည့်စုံအောင်အကောင်အထည်မပေါ်ခဲ့ကြလို့ကျွန်တော်တို့လူလာတောင်းတတဲ့ဒီမိုကရေစီရေးအမျိုးသားတန်းတူရေးနဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်တို့ကိုအမတ်ခံတဲ့အခွင့်အရေးတွေဆုံးဆုံးနေရလို့ပဲဆိုတာကိုပြောလိုပါတယ်ဟုတ်ကဲ့ပါဒီမှာဆိုရင်လဲ UMFC ဥက္ကဋ္ဌကတိုင်းရင်းသားတွေအနေနဲ့ဘာကြောင့်များလက်နက်ကန်ရတယ်ဆိုတာနဲ့ရှေ့ဆက်သွားမဲ့လမ်းစဉ်တွေမှာပင်လုံရဲ့သဘောတူညီချက်ဒါတွေကိုအဓိကထားဆွေးနွေးကြဖို့ကလည်းအရေးကြီးပါတယ်ဆိုပြီးပြောခဲ့သလိုပဲ KIO ခေါင်းဆောင်ပိုင်းကလည်းဒန်းတူညီများအခွင့်အရေးရရှိရေးကတော့အဓိကကြတယ်ဆိုပြီးတော့လည်းပြောထားပါတယ်ဆက်လက်ပြီးတော့လည်း KIO ခေါင်းဆောင်တူဦးဖြစ်တဲ့ဒုတိယဥက္ကဋ္ဌဂွမ်မော်ရဲ့ပြောကြားမှုတွေကိုတင်ဆက်လိုက်ပါတယ်ရှင်အဓိကတော့ဒီဒန်းတူရေးကိုအမခံနိုင်တယ်ဆိုတော့ဂတိဖြစ်ပါလေဒီဂတိကိုပြည်သူလူထုကဒီလိုယုံကြည်ဖို့လိုပါလေကျွန်တော်တို့ရဲ့နောက်ပိုင်းမှာပြည်သူလူထုရဲ့အင်အားကအများကြီးရှိတယ်ဆိုတော့လူထုကသဘောမတူလို့ရှိရင်ကျွန်တော်ဆုံးဖြတ်ရခက်ပါဘူးဟုတ်ပါတယ်ဒါအခုတင်ဆက်ပေးခဲ့တဲ့ဒါသတင်းကြောင်းရာကဆိုရင်ဒါပင်လုံမှာသဘောတူညီချက်တွေပင်လုံမှာပါရှိတဲ့သဘောတူညီချက်တွေကိုအပြည့်အဝအကောင့်ထဲမဖော်ခဲ့တာကြောင့်ပဲတိုင်းရင်းသားတွေလက်နက်ကင်ရတဲ့ဒီပေါ့နော်လက်နက်ကင်ရတာဖြစ်တယ်ဆိုပြီးတော့ UNFC ဥက္ကဋ္ဌကပြောကြားခဲ့တဲ့သတင်းကြောင်းရာပေါ့ပြီးလို့ရှိရင်ဒီမှာဆိုရင်ဒါအခုလိုမျိုးဒီညီလာခံကိုဆိုရင်ဩဂတ်လ31ရက်နေ့ကနေဒါစက်တင်ဘာလ4ရက်နေ့အထိကိုကျင်းပသွားမှာဖြစ်ပြီးတော့ဒီမှာဆိုရင်ဒါ NCA စာချုပ်မှာလက်မှတ်ရေးထိုးထားတဲ့တိုင်းရင်းသားလက်နက်ကင်အဖွဲ့အစည်း6ခုလက်မှတ်မထိုးထားတဲ့အဖွဲ့အစည်း18ဖွဲ့ကတက်ရောက်ခဲ့ကြတယ်ဆိုပြီးတော့လည်းသိရပါတယ်ရှင့်ဟုတ်ပါတယ်ဒါကတော့ပင်လုံမှာပါတဲ့သဘောတူညီချက်တွေအပြေးဝအကောင့်ထဲမဖော်နိုင်ခဲ့တဲ့အတွက်တိုင်းသားတွေလက်နက်ကင်ခဲ့ရခြင်းဖြစ်တယ်ဆိုပြီး UNFC ဥက္ကဋ္ဌကနေပြောကြားတဲ့အကြောင်းအရာကိုတင်ဆက်ပေးခဲ့တာပါ